အားလုံးမင်္ဂလာပါမင်္ဂလာပါမင်္ဂလာပါသမီးတို့ဖွင့်နာမည်ကတော့4 in 1ဖြစ်ပါတယ်ရှင်ဒီဆိုရှင်ပြိုင်မဲ့တခြင်းကမင်းရဲ့အရေးကလေးဖြစ်ပါတယ်အနီမီတော်ကြီးသားထားပြီးမချင်းချင်းအကိုရီမွန်တို့တည်ဆုပ်ထားတဲ့တခြင်းလေးဖြစ်ပါတယ်ရှင်ဟုတ်ပါပြီအကောင်းဆုံးရှင်ပြိုင်နိုင်မယ်လို့ယုံကြည်ပြီးသားပါ ready ဆိုရင်စလိုက်ကြအောင်နော်4ယောက်ဆိုရတဲ့သခင်ကဗမာပြည်တပြည်လုံးကလည်းသိတဲ့သခင်မလို့ပုံပြီးသတိထားတယ်လို့ဦးလကပြောချင်တာဖြစ်သွားတယ် Four in One အဖွဲ့ကဒိုင်းနမတ်တရက်ပြီးအားပေးခဲ့ရတဲ့အထိမြမြကျွကျွလေးနဲ့အကောင်းဆုံးတည်ဆို့သွားနိုင်ခဲ့ပေမဲ့သူတို့ရဲ့ရလကရောဘလို့ဖြစ်မလဲအချိန်ရောက်လာပြီ Four in One ကိုတိတ်ပြီးတော့သဘောတော့မကျဘူးရှင်းပြရင်အဖွဲ့လိုက်ပြုတ်တာအရင်နှမျိုးကောင်းတယ်ကဲမင်းတို့လည်းအဖွဲ့လိုက်ရှေ့ဆက်တက်လို့ရပြီကုန်ပါလေတပွဲလုံးကတော့နောက်တစ်ဆင့်ကိုတက်ရောက်သွားနိုင်ခဲ့ပါပြီကဲနောက်တစ်ဆင့်မှာငါတို့အားလုံးနဲ့မျိုးပြန်တွေ့မယ်နော်โอเคစောင့်နေပါ Congratulations โอเค Take care ပါလေကုန်ပါလေ